အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ decrease indent increase indent left to right that direction right to left that direction နဲ့ sort ဆိုတဲ့အကြောင်းအရာတွေကိုဒါကျွန်တော်နဲ့အတူလေ့လာကြအောင်ဖြစ်ပါတယ် Okay ပထမဆုံး indent တွေအကြောင်းကိုလေ့လာမယ် indent မှာနှစ်မျိုးရှိတယ် decrease indent နဲ့ increase indent အဲ့တော့ indent ဆိုတာဘာကိုပြောတယ်လဲဆိုရင်ဒီစာပိုက်တွေပေါ့နော်စာပိုက်တွေကိုအကွာအဝေးတစ်ခုကိုပို့ပေးလိုက်တာပါဘလို့ပို့ပေးလဲဆိုရင်ဒီဘက် margin ရှိတယ်စာရွက်ရဲ့ margin less margin နဲ့ less margin ကနေပြီးတော့ဒီအကွာအဝေးတစ်ခုကိုဒါရောက်သွားအောင် indent တိုးပေးလိုက်တယ်နောက်တစ်ခု increase တိုးပေးတယ် decrease လျှော့ပေးတယ်ပေါ့နော်ဒီ indent မျိုးအဲ့ဆိုတော့ indent ဆိုတာအလွယ်မှတ်ရရင်ဒီစာပိုက်နဲ့ margin ရဲ့အကွာအဝေးလို့ဒါအလွယ်မှတ်လို့ရပါတယ်Okay အဲ့ဆိုရင်ဒီမှာ indent တွေအကြောင်းကိုဒါလက်တွေ့လုပ်ကြည့်ကြမယ်အဲ့တော့ဒီမှာ increase indent ဆိုတာရှိတယ်အခုကိုရွှေ့ခြင်းနဲ့ဒီစာပိုက်ရဲ့ရှေ့မှာကာဆာချမယ် Okay ကာဆာချပြီးရင်ဒီ increase indent ဆိုတာကိုနှိပ်လိုက်မယ် Okay ဒါဆိုရင်ဒီစာပိုက်တစ်ပိုက်လုံးဟာဒီ margin ကနေပြီးတော့ကွန်ပျူတာရဲ့ auto format ဖြစ်တဲ့ 0.5 လက်မအကွာအဝေးကိုဒါယူသွားတာဖြစ်ပါတယ်Okay နောက်ထပ် increase indent ကိုထပ်နှိပ်မယ်ဆိုရင်ဒါနောက်ထပ် 0.5 ထပ်ပေါင်းသွားပြီးတော့တလက်မအထိဒါယူသွားတာဖြစ်ပါတယ် Okay ဒါကတော့ increase indent ရဲ့အလုပ်ပုံဖြစ်တဲ့ဒါကို decrease indent ပြန်လုပ်ချင်တယ်ဆိုရင်တော့နောက်ကိုပြန်ရောက်လာမှာဖြစ်ပါတယ် Okay increase ဆိုရင်ရှေ့ကိုရွှေ့သွားမယ် decrease ဆိုရင်ဒါနောက်ကိုပြန်ရောက်လာတာဖြစ်ပါတယ် Okay ဒါကတော့ increase instant နဲ့ decrease instant တို့ရဲ့ဒါအလုပ်ပုံဖြစ်တယ်နောက်တစ်ခုကဘာလဲဆိုရင်နောက်တစ်ခုပြောမှာကတော့ဒီ test direction ပေါ့နော် test direction ဟာ left to right test direction ရဲ့ right to left test direction ရဲ့ရှိတယ်ကွန်ပျူတာရဲ့ auto format ပေါ့နော်ကွန်ပျူတာမှာစာစရရင်တော့ကျွန်တော်တို့စာစရိုက်တာက left to right နဲ့ဒါ auto ပေါ်ပေးရဖြစ်ပါတယ် Okay ဒါဒီမှာဆိုရင်ဒါ left to right ကိုဒါသူက select မှတ်ပေးထားတာပေါ့နော်သူအလုပ်တဲ့အရာလေးကိုဒါဝါရောင်လေးအနေနဲ့ပြနေတာဖြစ်တယ် Okay ဒါဆိုရင်စာတစ်ကြောင်းရလိုက်မယ်မြန်မာ Okay စာဒီဘယ်ဘက်ကနေစပေါ်ပြီးတော့ညာဘက်ကိုဒါသွားနေတာဖြစ်ပါတယ်မြန်မာနိုင်ငံပေါ့နော် Okay ဒါက left to right ရဲ့သဘောတရားပါနောက်တစ်ခုက right to left ကိုကျွန်တော်တို့အလုံးလောက်ခိုင်းမှာဆိုရင် right to left ကို click ပေးလိုက်တယ် Okay အဲ့ဆိုရင်ကာဆာဒီဘက် right ညာဘက်ကိုရောက်သွားပြီအဲ့တော့စာတွေကညာဘက်ကနေဘယ်ဘက်ကိုပေါ်လာခဲ့မှာဖြစ်ပါတယ်မြန်မာနိုင်ငံ Okay ဒါဆိုရင်ညာဘက်ကနေဘယ်ဘက်ကိုပေါ်လာကြတာဖြစ်ပါတယ်ဒါဟာ right to left ရဲ့ဒါလုပ်ငန်းလုပ်ဆောင်ပုံဖြစ်ပါတယ်နောက်တစ်ခုကတော့ဒီ source ပေါ့နော် source ဆိုတာကဘယ်နေရာမှာသုံးတယ်လဲဆိုရင်ဒီ paragraph တွေမှာပဲဖြစ်ဖြစ်ဒီ paragraph မှာတိုက်ဆိုရင် text number တွေအစရှိတဲ့ပေါ့ဒါတွေကိုအစမ်းဒီတစ်စမ်းဒီပေါ့နော်အနည်းအများပြန်စီပေးတဲ့နေရာမှာသုံးပါတယ် Okay ဒါဆိုရင်ကျွန်တော်ဒီနောက်ထပ်စာနှစ်ကြောင်းထပ်ရလာမယ် Okay လွယ်အောင်ကာကြီးပေါ့နော်အောက်မှာတစ်ပိုက်ရိုက်တယ်ခါဝေးပေါ့နော်ဒါစာနှစ်ပိုက်လို့ဒါမျက်စိထဲမှာမြင်ကြည့်လိုက်ပါ Okay အဲ့တော့ဒီစာပိုင်းနှစ်ပိုက်ကိုကျွန်တော် stop ပြန်လုပ်ကြည့်မယ် Okay ဒါဆိုရင်အစမ်းဒီအနေနဲ့ရှိနေတယ်တစမ်းဒီအနေနဲ့ပြလိုက်မယ်ဆိုရင် Okay ကျွန်တော်တို့ဒီခါဝေးများတဲ့ဟာဒီအပေါ်ကိုရောက်သွားတယ်နည်းတဲ့ဟာဒီဒါအောက်ကိုရောက်လာတာဖြစ်ပါတယ် Okay အဲ့လိုပဲအစမ်းဒီကိုပြန်ပေးလိုက်မယ်ဆိုရင် Okay နည်းတဲ့ဟာဒီအပေါ်ရောက်လာပြီးတော့များတဲ့ဟာဒီအောက်ကိုရောက်လာတာဖြစ်တယ်ဆိုတော့ကျွန်တော်အလွယ်မှတ်မယ်ဆိုရင်အစမ်းဒီဆိုတာကတော့နည်းတာကနေများတာကိုဆင်ပေးသွားတယ်ဒီစမ်းဒီဆိုတာကတော့များတာကနေနည်းတာကိုဒါဆင်ပေးသွားတာဖြစ်ပါတယ် Okay ဒါကတော့ဒီ sort ရဲ့အလုပ်ပုံဖြစ်တယ် Okay sort ပြန်လုပ်မယ်ဒီစမ်းဒီဆိုရင်ကျွန်တော်တို့ဒီမှာနည်းတာကနေများတာကိုသွားတယ်အစမ်းဒီဆိုရင်များတာကနေနည်းတာကိုသွားပါတယ်အပေါ်အောက်ချိန်ပေးလိုက်တာပေါ့နော်ဒီစာနှစ်မိုက်ကို Okay ဒါကတော့ sort ရဲ့
လုပ်လို့ပုံဖြစ်တယ်။အဲဆိုရင်အခုဒီ video လေးမှာပြောပြခဲ့တာကဒီ indent တွေကို decrease လုပ်တယ်။နောက်တစ်ခုက increase လုပ်တယ်။ဒီ text direction တွေအကြောင်းပြောခဲ့တယ်။ပြီးတော့ sort လုပ်လို့ရတဲ့အကြောင်းတွေကိုပြောခဲ့တယ်။ဒီသင်္ကေတလေးတွေပေါ့နော်ဒီဟာလေးတွေရဲ့လုပ်ပုံကိုပြောခဲ့တာဖြစ်ပါတယ်။